မိတ်ဆွေမြင်တွေ့ရတာပကြီးကတစ်ချက်မဟုတ်ပါဘူး24နာရီအင်းရကန်ရှုကင်းလာကို reality မြင်တွေ့ရပြီးကံရည်ပြင်ကိုတိုက်ခတ်လာတဲ့လက်ဆက်တဲ့လေးထုကို365ရက်လုံးရရှိခိုင်စားနိုင်မယ်ကဘာအေးဖျားလမ်းမကြီးပေါ်က The Central Project မှာပဲဖြစ်ပါတယ်The Central ရဲ့တာဝါအသစ်ဖွင့်တဲ့အခါမှာတခန်းပြီးတခန်းဆိုးအဖြစ်နေတာဘာကြောင့်လဲဆိုတော့အငှားသက်တဲ့ project ဖြစ်လို့ပြန်ရောင်းရင်လည်းအမျက်ထွက်တဲ့ project ဖြစ်လို့အယောင်းဖွင့်တဲ့တာဝါအသစ်တွေကအယောင်းသက်ခြင်းတစ်ခုပါ property investment လုပ်တဲ့မိတ်ဆွေများကလည်း project ပြီးတာနဲ့ 100% အကျိုးအမြတ်ရမှာသိချလို့လက်လွတ်မခံကြပဲအမြန်ဝယ်ယူကြပါလေဒါလည်းအယောင်းသက်ခြင်းတစ်ခုပါပဲမိတ်ဆွေကကျွန်တော်လိုပဲကိတ်မုတ်ကြိုက်ရင်ကော်ဖီကြိုက်ရင်အိတ်အောက်ဆင်းလိုက်တာနဲ့ကော်ဖီဆိုင်ကိတ်မုတ်ဆိုင်တွေကအများကြီးပါပဲဒါအပြင်ကျမကြီးအတွက်လမ်းနှများရှောက်ချင်တဲ့မိတ်ဆွေများအတွက်မိမိရဲ့အိမ်ရှိမှာကံပေါင်းကြီးရှိပါတယ်ဖန်များစားတော့ဆိုင်များအဝဲအထည်ဆိုင်များသပင်ညက်ဆိုင်များလည်းအောက်ဆင်းလိုက်တာနဲ့ရှိပါတယ်စီကုံစရာမလို့အချိန်ကုန်စရာမလို့ပဲစန်ထရင်းထဲမှာရှိနေတာပါရန်ကုန်မြို့ရဲ့အလားဆုံးဖြစ်တဲ့အင်းအားကံပေါင်ရဲ့ရှစ်တက်တက်မှာတည်ရှိတာရဲ့လူကြိုက်များတဲ့ရန်ကုန်မြို့ဖြစ်နေတာရဲ့မိန်းလမ်းမကြီးတစ်ခုတောင်မှာတည်ရှိတာကြောင့်ကိုယ်တိုင်နေကျင်သူများအတွက်ရင်းနှီးမြှုပ်နှံကျင်သူများအတွက်အထူးကောင်းမလို့တစ်ခန်းပြီးတစ်ခန်းဆိုးအပ်ဖြစ်နေတာဒီဗီဒီယိုထဲမှာပြောပြသွားပါပြီလက်တွေ့လေးလာမှာ100ရာခိုင်နှုန်းအပြည့်စဉ်းစားလို့ရမယ်ဆိုတာကျွန်တော်သိပါတယ်ဒါကြောင့်0950322560 0978930766ကို appointment တင်ပြီးလာရောက်လေ့လာလိုက်ပါအားလုံးပြည့်စုံအောင်ရှင်းပြပေးပါမယ်ခင်ဗျာကျွန်တော်တို့ Union House မြန်မာနဲ့ appointment ယူပြီးအခန်းဝယ်ယူဖြစ်ခဲ့ရင် up to 20% discount ရမယ့်အပြင် extra discount များလည်းရရှိမှာဖြစ်ပါတယ်ဒါအပြင်နောက်ဆုံးပေါ် iPhone 17 Pro Max လက်ဆောင်နဲ့ပေးအပ်သွားဖြစ်လို့ဒီဖွင့်ရေးကိုလုံးဝလက်လွတ်ခံလို့မဖြစ်ဘူးเนาะမိတ်ဆွေကိုအကျိုးအမြတ်များများရစေချင်တာ Union House မြန်မာရဲ့ဆန္ဒပါ promotion နဲ့ discount တွေအပြည့်အဝရစေဖို့ show quality ကိုရောက်တဲ့အခါမှာ Union House မြန်မာမှာကိုစီတူနဲ့ appointment ယူထားတယ်လို့တော့ပြောပြဖို့မမေ့ပါနဲ့ခင်ဗျာတက်ရှည်ကျမ်းမှာလိုရာဆန္ဒအားလုံးပြည့်ပါစေမိတ်ဆွေ